الله أكبر الله أكبر الله أكبر لا إله إلا الله الله أكبر الله أكبر ولله الحمد. بسم الله الرحمن الرحيم. الحمد لله والصلاة والسلام على رسول الله وعلى آله وصحبه أجمعين أما بعد. لذا چکن يو دي أدى ميبا مياني إسلام يقو مرمى مياكميا. السلام عليكم ورحمة الله وبركاته. الحمد لله ميميا دامورا الله شميعا چيمو طبنا جيزو بيو چينغو يسواره. ဒီနေ့ကျွန်တော်အားလုံးနဲ့တို့မျှဝေခြင်းနဲ့အကြောင်းအရာလေးကတော့ကျွန်တော်ဒီအမြဲတစေမြင့်မြတ်တော်မူသောအလ္လာဟ်ဟူအရှင်မြတ်ထံတော်ဘာကနေပြီးတော့နဆရူလာအလ္လာဟ်ဟူအရှင်မြတ်ဤကူညီဆောင်မမှုကိုတောင်းခံကြပါတယ်ဆူရာတุลဖာတီဟာတဲ့မှာကျွန်တော်ဆလာဝုပြုတိုင်းဝုပြုတိုင်းအီယာကနအဘူဒူဝအီယာကနစတအီနအတင်ရှင်မြတ်တာလင်ကျွန်တော်ဒီအိယာခနာဘုဒုကျွန်တော်ဒီအီဘာဒာခောက်ကိုကိုယ်မှုပြုပါတယ်ဝအိယာကနစတာအီနုရှင်မြတ်တပါးတဲ့တာလင်ကျွန်တော်အားလုံးတို့ဒီကုညီဆောင်မမှုကိုတောင်းခံကြပါတယ်အဲ့တော့ကျွန်တော်အဖန်စင်းခံတွေအားလုံးဟာအင်အားချိနဲ့လိုအင်တောင်းတမှုနဲ့မကင်းတဲ့ဖန်စင်းခံတွေပဲခင်ဗျကျွန်တော်ဒီအလ္လာဟ်ဟူရှင်မြတ်အရာရာအလုံးကိုစမ်းဆောင်နိုင်မှုတော့အလ္လာဟ်ဟူအရှင်မြတ်ဤကူညီဆောင်မမှုကိုကျွန်တော်တို့ဘယ်လိုအခြေအနေမျိုးမှကင်းကွာကင်းဝေးလို့မရပါဘူးအဲ့တော့အလ္လာဟ်ဟူအရှင်မြတ်ရဲ့ကူညီဆောင်မမှုကိုကျွန်တော်တို့ရနိုင်ဖို့ရာအတွက်ဘယ်အခြေအနေမျိုးမှအလ္လာဟ်ဟူအရှင်မြတ်ကကျွန်တော်တို့ကိုကူညီမလဲလို့ဂတိတော်ပေးထားတယ်လေဆိုလို့ရှိရင်ကျွန်တော်အတူတကွကြည့်ကြရအောင်ကုရ်အန်ကျမ်းတော်မြတ်တမ်းမှာဆူရာတုမုဟမ္မဒင်ဆလလာဟူအလัยဟီဝဆလမ်ဆူရာတုမုဟမ္မဒ်အာယတ်တော်နံပါတ်9မှာမြင့်မြတ်တော်မူသောအလ္လာဟ်ဟူရှင်မြတ်ကဤကဲ့သို့မင်ကြားတော်မူထားပါတယ်အာဥဇုဘီလာဟီမင်နရှိုင်တန်ရရဂျီမ်ယာအယ်ယူဟာလဇီနာအာမနူအင်တန်ဆူရူလာဟယန်ဆူရကုမ်وَيُثَبِّتْ أَقْدَامَكُمْ ဒီပေကတော့အိုးအီမန်တက်ဝင်ယုံကြည်သူအပေါင်းတို့အီမန်ရှင်တို့အင်တန်ဆူရူလာအကယ်၍အသင်တို့ဒီအလ္လာဟ်ဟူအရှင်မြတ်ကိုကူညီမယ်ဆိုလို့ရှိရင်ယန်ဆူရကုမ်အလ္လာဟ်ဟူရှင်မြတ်ကအသင်တို့ကူညီလိမ့်မယ်အလ္လာဟ်ရှင်မြတ်ကကျွန်တော်ရဲ့ကူညီမှုကိုလိုလားပါလားမလိုအပ်ပါဘူးအလ္လာဟ်ရှင်မြတ်ကကျွန်တော်ရဲ့ကူညီမှုကိုမလိုအပ်ဘူးတုတ်ပြမဲ့ဒီနေရာမှာအလိုတဘောကအသင်တို့ဒီအလ္လာဟ်ရှင်မြတ်ကိုကူညီမယ်ဆိုတဲ့ဘောကအကယ်၍အတင်တို့ဒီအလ္လာဟ်ဟူရှင်မြတ်၏အမိန့်ကိုနာခံမယ်ဆိုလို့ရှိရင်ယံဆူရကုမ်အလ္လာဟ်ဟူရှင်မြတ်ကအတင်တို့ကိုကူညီတော်မူလိမ့်မယ်အလ္လာဟ်ရှင်မြတ်ကူညီဆောင်မမှုရခြင်းရင်အလ္လာဟ်ဟူရှင်မြတ်အမိန့်တော်ကိုနာခံရမယ်ကောလန်နှုတ်ရှားဖြင့်ညွတ်ဆိုမယ်ဇီကီလုပ်မယ်ကုရ်အန်ဖတ်မယ်ဒူအာတောင်းမယ်ကောင်းတဲ့စကားတွေပြောမယ်အီရတီကာဒန်နှလုံးသားဖြင့်ယုံကြည်မယ်ဝအမလန်ခန္ဓာကိုအစိပိုင်းတွင်နဲ့အလ္လာဟ်ဟူရှင်မြတ်၏အမိန့်တော်တမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်၏အမိန့်တော်များကိုကျွန်တော်လိုက်နာကျင့်တော့မယ်ဆိုလို့ရှိရင်မုတ်ချဤကံဤဆူရာတုမုဟမ္မဒ်အယတ်တော်ခွန်မာလောရှိမြတ်ကဂတိတော်ပေးခဲ့သည့်အတိုင်းအင်တန်ဆူရူလာဟာယန်ဆူရကုမ်အကေယေတင်တို့ဒီအလ္လာဟ်ဟူရှင်မြတ်အကူညီဆောင်မမယ်ဆိုလို့တကအလ္လာဟ်ရှိမြတ်အမိန့်ကိုနာခံမယ်ဆိုလို့ရှိရင်ယံဆူရကုမ်အလ္လာဟ်ရှိမကအတင်းတို့ကူညီလိမ့်မယ်ဝါယူသတ်ဘစ်အကူဒါမကုမ်မိမေတော်မူသောအလ္လာဟ်ရှိမကအတင်းတို့ရဲ့ခြေထောက်တွေကိုကြံ့ကြံ့ခိုင်စေတော်မူလိမ့်မယ်ဒုနီယာမှာလည်းကြံ့ကြံ့ခိုင်စေတော်မူမှာဖြစ်တယ်လို့ကယာမန်နေ့မှာလည်းအောင်မြင်ခြင်းပြန်အလ္လာဟ်ရှိမကအတင်းတို့ရဲ့အခြေအနေတွေအတင်းတို့ရဲ့ခြေထောက်ယက်တီမှုတွေကိုကြံ့ကြံ့ခံစေတော်မူလိမ့်မယ်လေးစားချစ်ခင်ယိုဒီအရင်မိပါများနေအစ္စလာမ်မျိုးကိုမောင်နှမများခင်ဗျာကျွန်တော်တို့အချက်တစ်ခုပါပဲအလ္လာဟ်ရှိမဲကူညီဆောင်မမှုကိုရလိုတယ်ဆိုလို့ရှိရင်အလ္လာဟ်ရှိမဲအမင်းကိုနာခံပါဆလာငါးကျင့်လက်မလွတ်ကြပါနဲ့ဆလာငါးကျင့်ဝတ်ပြုပါဟာရမ်များကိုရှောင်ခြင်းပါ
တူအာတောင်းပါတမန်တော်မြတ်ဆလ္လာလာဟူအလัยဟီဝဆလမ်ရဲ့ဆွန်နတ်တော်များကိုကောင်းတယ်ဖောပါအင်တန်ဆူရူလာဟယန်ဆူရကုမ်အကေဒီနိုဒီအလ္လာဟ်ရှ်မေကိုမိနာခဲမဲအလ္လာဟ်ရှ်မေတန်နာကူတီကူညီမဲဆိုလို့ရှိရင်ယန်ဆူရကုမ်အလ္လာဟ်ရှ်မေကအဒီနိုကိုကူညီတော်မူလိမ့်မယ်အလာအင်နနဆရလာဟီကရီဘမဘာအီကမုချအလ္လာဟ်ရှ်မေကူညီဆောင်မမှုဒီလွန်ညမှာပဲနီးကန်နေပါတယ်ဝအင်နလာဟအလာနဆရီဟင်လာကဒီရအီကမုချအလ္လာဟ်ရှ်မေဒီလူသားများကိုကူညီဆောင်မဖို့ရာအတွက်လာကောဒီစွမ်းဆောင်နိုင်တော်မူတော့အရှင်ဖြစ်ပါတယ်ဝัลလာဟူတအလာအလမ်ဝဆလလာဟူမအလာရာဆူလနာမုဟမ္မဒ်ဝအလာအာလီဟီဝဆဟဘီဟီအဂျမအီန်ဝัลဟမ်ဒူလ illah ဟီရဘ်ဘီလ်အာလမီန်အစ္စလာမုအလัยကုမ်ဝရဟမတူလာဟီဝဘရကာတူဟူအလ္လာဟူအက်ဘာရ်အလ္လာဟူအက်ဘာရ်အလ္လာဟူအက်ဘာရ်لا إله إلا الله الله